ရောက်နေပြီလိတ်ကွာလိတ်ပူတော်ရောက်နေပါပြီရောက်နေပြီပုံရောက်ပြီလိတ်သုံးပေါင်းလို့ရောက်ပြီလိတ်သုံးပေါင်းလို့သုံးပေါင်းပုံရောက်ပါပြီကွာလက်ကြီးအပ်ပြီးပါလေဟုတ်တယ်ဗျာတော့ရှောက်ကိုနော်တယ်ပွဲမှာတော့ရှောက်ရှုံးနေတာလည်းကြောင်းစရာဒီနေ့ဘောဝံပွဲ2-1ပွဲ3-3ပွဲတွေမှာမလို့တဲလဲအနိုင်ယူမလဲဆိုတာတော့ကျွန်တော်စောင့်ကြည့်ရမယ်ဗျာအားလုံးပါပါလေဒီအကဲပါအကဲကိုအားပေးပါဗျာနော်ဒီနေ့အာစိတ်တဲ့အေးရမှာပြည့်တို့လိုပါလေဗျာကြောင်းစရာဆိုတာအလုံးကြီးချေထားပါဦး။ဒီနေ့တော့မင်းလုံးပါမယ်။ကြားလေ။တိုင်းနဲ့၃ပွဲဖြစ်ပါတယ်နော်။ဒီ၂ပွဲပြီးမှ။ဟုတ်ပါဘူး။ဒီပွဲမှာတော့ဒီပွဲမှာတော့အဖေ့ဒီလိုကိုမေးကြည့်ချင်ပါမှာကြည့်တယ်။အဖေ့ဟိုကတပည့်လေးကိုရေးနေနေတိတ်။ဟုတ်ပါလား။ဒီနေ့ပွဲတော့ဆရာလေးတို့ကမဟုတ်သေးပါဘူး။ဟုတ်ကဲ့ရှင်းပြလိုက်ပြီးကျေးဇူးတင်ပါတယ်ဗျာ။ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်။ဒါနဲ့တော့ဒီတပတ်6နဲ့တော့ဥပါရဲ open ပွဲပါနော်ဟုတ်တယ်ဝိုင်းထိုင်နေပါပြီကျေးဇူးပါဖိုက်ဖိုက်ဖိုက်ကင်မင်္ဂလာပါဗျာဘယ်မျိုးမှခက်တာလဲဆိုတာဖန်ပါပါနော်ဘိုးတော်ကွင်းတော့ဘိုးတော်ပါပါလာပြပထမလုံးစားခဲ့မဲ့ပွဲကတော့တယောက်ချင်းစားပစ်ဆိုင်တဲ့သူသွားစားလို့ရမှာအထူးသွားတော့ပွဲပါဗျာသူမဆိုစားလို့ရမှာလေနော်အဲကျွန်တော်ရိုက်ထားတဲ့မြေဝင်းရှင်းလားမသိဘူးဗျာတော့တစ်ချက်တော့ပြောပြပါဟုတ်ကဲ့ပါဆရာလေးဖိုက်တင်ပါဗျာပြောလို့မရဘူးဗျာအဲ့ဒီပဲလေဒီပွဲကပြောလို့မရဘူးဆရာပွဲညနေမှာပါ3နာရီလောက်ဖြစ်မဲ့တဲ့လည်းတော့ open ပဲစပါဆရာလေးကိုအားပေးလိုက်ကြအောင်ဒါပေမဲ့စိတ်ထဲမကြပါဘူးเนาะတကယ်ဒီပွဲကတော့သူတကယ်ရုံးကံပဲပွဲပါဗျာကဲပွဲစပါတော့ဗျာเนาะကျွန်တော်တို့ပွဲကောင်းတဲ့ပွဲကိုစမ်းဖို့ကြည့်ကြတဲ့ပွဲကြောင့်ဝါသာရှင်ကြီးကိုရအားလုံးမင်္ဂလာนี่เลยแกมาป่ะเนาะกูละเจ็ดดิบักก็เปียวดิบักก็ชิ้นมาเลยโอเคป่ะชิ้นน่ะชื่อสุดติดมาเลยป่ะเนาะกูละเจ็ดก็ไลค์ก็มาเด้โอเคป่ะมิงลาป่ะโอเคป่วยซะไปป่ะจ้องเสียซะเป้ซะติโทรมาขึ้นไปแล้วป่ะไปเนาะကောင်းစရာကအရင်စားပစ်စားတယ်ဟောပါဗျာကောင်းစရာစားပစ်ပါဘာလဲဘာလဲဒီကောင်းနော်ဝါလာကောင်းစားပါဝါရောဝါလာစားပါဗျာကောင်းစရာစားပစ်အလုံးပတ်သွားတဲ့ခွန်းဝါလာပါဗျာเอ้ยเดี๋ยวขอดูหน่อยเฮ้ยแล้วมาแล้วมาโอเคเนาะพี่เซ่ก้าวขึ้นมาสู่ระดับนานาในด้วยนะว้ามาเปียโอเคป่ะเจ๊ดูป่ะเปียเนาะเอาไว้ไว้เอาไซด์ไล่เอาเปียเนาะก้าวขึ้นอัพไปจ้าเอาเปียอัพไปไล่จ้าလာဝမ်းပါဗျဖိစေစားပစ်ပါမလက်ဝမ်းပါဟိုးကောင်းနေဗျဖိစေစားပစ်တန်းစားပါတော်ဒီရေးတယ်ရေးတယ်ရေးပါဗျာဝမ်းပါတော့တကယ်ကောင်းနေမို့လေဆရာလေးဆရာလေးစိတ်မလောနဲ့ဒီနေ့လေးကိုပြောသွားတဲ့ကောင်လေးဘာလို့ဒီလိုလဲဘာဖြစ်သွားပါ့ဗျအမ
တကယ်ကြောက်ဆရာဒုသာမနာမှတ်တဲ့နေရာမှာဘေးစီးကိုတလုံးစားတော့ကိုဝေးသွားတယ်ဗျာနော်ဝမ်းအော့ပါဗျာဖြစ်စီစားပစ်ပါဟုတ်ဆိုဝမ်းအော့ဖြစ်သွားပါဟုတ်เฮ้ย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 
ဆယ်ရက်မတ်ကောင်းဆယ်ဆယ်ရက်နေရာမှာတော့ဆယ်ချင်းပိုက်တွန်းလာတာတွေ့ရတယ်ဗျာเนาะဟောပါပဲเนาะအကောင်းဆရာတို့ကအမတ်ရမှာအေးကန်ပါဗျာเนาะဝမ်ဟောပါဗျာအမတ်ဝမ်ဟောပါဗျာယာလူကီစီစားပေးပါအမတ်တူပါဗျာโอ้เสียซาเบะป่าวเลยมีเสียซาเบะตะลงซ้อมป่าวเสียเยอำแมตู้วะมาตู้วะมาญาไลงโหเวตะลงป่าวตั๋วไปครับญาเลเอเซตู้วะมาครับไปก็ขอละไปเด้อีเสียซาเบะก็တော့แกกูเมียนซันตีจาล้นเลยโซวะครับดูว่ามาตะเบ็ด6นี่ฮัลโหลไม่ย่าเหรอครับเราต้องลงมาย่าโอเคเปลี่ยนซะไปครับโอเคไปบอลโชว์ไปซะไปดูว่ามาครับพี่เสซะไปบ่าเออ2ปวยลงไป7ปวย2ปวยไปเนาะ2 1โอ้แกมีวันมาครับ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 อ๋อเสี่ยลู่โอ้โหวันมาโอ้วันมาก๊องเสี่ยญาไลน์แล้วโหเว้ยก๊องชอบกูโคนี่ล่ะปิดเมียเลยเนาะโอ้สวยเนาะพี่สิซาเป้ปอกวาได้ตั๋วพี่ตะเบ็ดเลยตั๋วได้อะมองตาตาบ่ารอได้โคดอกมาดิเบ็ดก็เนาะเมียเล็กแชร์ตั๋วได้อะตั๋วได้เนาะ4วันมาเปีย4วันมาเราโหก็พี่สิซาเป้ก็มายามาป่าวจ้ะเนาะအဲ့မဲ့ line တိကျတယ်အဲ့စာပေတန်ကိုထိနိုင်နိုင်ပြီဗျဝေးတယ်မက်ဖိုက်ဝမ်းမာဖိုက်ဝမ်းမာဒီစီစာပေကတော့ကောင်းဆရာရဲ့ညာ line ကိုတက်ပေါက်သွားတဲ့အပြင်ဗျာ5 1ဖြစ်သွားပါပြီဗျဒီစီ5ကောင်းဆရာ1ပါဗျတကယ်ကောင်းဆရာရဲ့ညာလိုင်းဟိုကအဓိကအစာပြီးထိုးနေရတော့မြင်တွေ့ရတယ်ဗျာ။ကြည့်လိုက်ပါခါခါနန်းနိုင်။တော့ကျေးတယ်ဆိုတော့ကျွန်တော်မသိပါဘူးဗျာ။တော့ကျွန်တော်ကျေးမိတိုင်းကျွန်တော်ပြေးမှာကျွန်တော်ပြေးလေးမရှိပါဘူး။အဲ့ဒါတွေတော့နားလည်ပေးပါဗျာ။ဟောလာအေးဆေးပဲဆုံးလို့နဲ့ဖိုက်ရမှာဗျဖိစီစပစ်ပါအိုးမက်စစ်ဝမ်းမှာကျောင်းဆရာရဲ့ညာလိုက်ပါလေဖိစီရဲ့စပစ်နားလုံးတော့ထောက်သွားဝမ်းဖြစ်သွားပါဗျစစ်ဝမ်းမှာကျောင်းဆရာရဲ့ညာလိုက်ကိုဒီကတည်းကအနေနဲ့ထိုးနေရတော့မြင်တွေ့ရတယ်ဗျพี่เซเซจ้องเสียวามาครับได้ๆเอาคือเราอาทิตย์ก็นอกมาลาไปอาปีจ้องเสียนอกมาတော့ลาอาปีครับเฮ้ยครับมาครับ1 0บาท
ကြာလေးစခီးအားအများကြီးပဲစိတ်လောနေတာလေကောင်းစရာနိုင်ရောလောနေတဲ့တရားလေးအရှိနေပါလေစိတ်လောနာပါတယ်ဗျနော်သူထိုးခြင်းတွေကိုဖမ်းနိုင်ရတဲ့နဲ့စင်ပတ်နေတာတွေ့ရတယ်ကြာနေပြီလားစစ်ကြတဲ့ line စစ်ဝါမဟုတ်တယ်နော်အချင်းဝိုင်းတို့ကမက်စမင်းတွေ့ရတယ်လာတဲ့ပလေးတက်တဲ့အကုန်စစ်ဝါမဗျချက်တာဝတ်တာအမေသားနော်ပြေးဆုံးနေပြေးပါတယ်ခြိုက်တဲ့နဲ့စားပြရတယ်ဒီမှာမာယာထဲဟုတ်တယ်နော်ပြေးတာကိုချွေးရအောင်ပုံနော်ဟုတ်ကဲ့မင်္ဂလာပါစစ်ဝါမှာဗျစစ်ဝါမှာစားပြစ်ပါဝေးပါတယ်ဝေးပါတယ်ဝေးပါတယ်1စစ်ပါဗျာ1စစ်ပါဗျာရေးခုပြီးလို့စစ်ကောင်းတာ1စစ်ဘောလုံးမက်1စစ်ပါစားပစ်ချိန်ပါဆရာလေးစားပစ်ပါဗျကောင်းဆရာစားပစ်ပါ1စစ်ပါဟိုးနည်းနည်းလေးပါဗျလက်တလုံးသားလေးတလုံးသားလေးပါဗျနော်စီးတပြားသားကိုဝေးသွားတဲ့အတွက်ကိုဒါကတော့ဖြစ်စေစားပစ်စားပစ်ပြန်ရသွားပြီဗျစစ်1မမက်စစ်မဟိုးကျွန်တော်တို့စဲမက်တော်လိုက်လာခဲ့တယ်ဗျနော်အရင်ပွဲတွေဝမ်ပါဗျာ။ဟေး။ဝမ်စစ်ပါ။ဆရာလေး။ပိုက်တာတိုးနေလိုက်။အစေမင်းပိုက်တာတိုးနေလိုက်။ဝမ်စစ်ပါဗျာ။ကျောင်းဆရာဝမ်းပြည့်စင်စစ်ပါဗျာ။ဝမ်းစစ်ပါဆမ်းမချင်ပါဗျာ။ဆရာလေးဆမ်းပါဟေးသူစပါသူစပါအားစစ်တွေအရမ်းမရပါဘူးမတ်စပါစစ်ပါစရာတော့ညမတူထိုင်းစစ်တက်တဲ့နေရာမှာသူဆိုရင်တော့ဝေးသွားတဲ့အတွက်ကောင်းစရာတမတ်စီးပြင်တို့ပါစားဘက်ကစီးပြင်တို့ပါပထမဟိုမှာမြောက်ဒီမှာလုံသွားတဲ့ပွဲမှာလည်းစီးပြင်တို့ပဲစစ်ပါဗျကဲဘူကဲဘူအပေးမှုရောတကယ်တသိမ့်ပါမြန်မာ3 times 6 3 6ဖြစ်ပါပါဗျာ။နောက်ဆရာအဲ့ဒါတို့ကမြန်မာတွေများတယ်ဗျ3 fishy 6ပါဗျာ။ပေါက်တယ်ပေါက်တယ်ဗာလဲပေါက်ပါတယ်ဆော့ပါဗျာလေးဒီလိုအပေးမှားရအောင်မလို့ဒါမှမဟုတ်ကဲတော်တို့ဇာတိကိုညာဆိုင်တာပြီလို့လေဟုတ်ကဲ့ပါကျောင်းဆရာ3 6 7ပါဗျာဒီနေ့နောက်ဆုံးပဲပါကျောင်းဆရာစားပစ်ပါ3 6ဆရာကိုတော့ပန်းလာလိုက်တာပဲဗျာနော်စစ်3ပါမက်စစ်3ပါဗျာစစ်3ပါဗျာစစ်3 6မှတ်3မှတ်ပါဗျာကျွန်တော်လိုက်တာပြီးစစ်ပစ်ပါကောင်ကထိုင်းကိုနိုင်မှုမလို့တော့เนาะထိုင်းကိုပထမပွဲမှာနိုင်လာတာဆရာလေးอ่ะเนาะအလုံးပြောပလိုက်ပြောပလိုက်ဟိုပန်ပွဲမှာနိုင်လာတာမြောက်ဒီပွဲမှာနိုင်လာတာဗျာเนาะပြီးပါဗျာဟေးဆရာလေးဗျာမြန်မာ3 times 6 3 6ပါကဲဘူးဆိုရင်တော့ဟုတ်ကဲ့ညာတိုင်းကိုဒီကခုံနေတဲ့ပြစ်စေရဲ့စာပစ်ကိုတော့လက်လာပါပြန်လဲတက်နိုင်တဲ့အတွက်စာပစ်ချိန်ပါဗျ3 6ပါဗျ3 6ပါကျောင်းဆရာစာပစ်ပါဗျ
ဟုတ်တယ်ဒီစစ်စစ်ကြောင်းကြတကယ်မချင်မှတ်တဲ့တန်ခရူးတချင်းလောက်စီဝင်းလို့လို့နဲ့စစ်3ဟောင်းဆရာရဲ့ဓမ္မသုံးဆုံးတယ်လို့ဆိုရမယ်ဗျတကယ်တော့စစ်3ပါဗျနော်စစ်3ပါဗျပြည့်စည်စပစ်ပါ ပြည့်စစ်စားပစ်ပါအမှတ်စစ်3ပါဗျဝေးဝေးမှန်ပါတယ်ဗျနော်စစ်3ပါဗျဒါ3စစ်ပါဆံလေးပါဒါကျောင်းစီယာစားပစ်ပါဆရာလေးစားပစ်ပါ3စစ်ပါဗျ ဝေးချမ်းဝေးဝေးချမ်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 းဝေးချ
ဟုတ်တယ်ရိုးထိုးမှာတော့ဖြစ်စီကိုရှုံးလိုက်ရတာเนาะအဲမြောက်ဒီမှာခက်တော့လည်းဖြစ်စီကိုအိုပန်ပွဲမှာလိုက်တာပြီးတော့ရိုးထိုးမှာရှုံးထားပါလေเนาะအဲ့တော့ဒီနေ့ကောင်းဆရာရဲ့ငွေဝဲကတော့တကယ်ကြည့်လို့ကြပါပါเนาะနောက်ကနေထိုင်ပြီးတော့အားပေးနေတဲ့အားချင်းကောင်းဆရာကိုပြောပြပေးနေတယ်ကောင်းဆရာရဲ့နောက်ဒီသားကိုဒီပြရမှာပို့စစ်ပါအမေပို့စစ်ပါဆရာလေးစပ်ပေးပါဗျပို့စစ်ပါဗျရစပါဗျကောင်းစရာစပ်ပေးပါဒီဆိုထည့်ရဟုတ်ပါတယ်ဆိုရင်အဝေးကျတယ်အဝေးကျတယ်ကျတော့ဟာလူအော်ဆရာလေးကောင်းတယ်ကောင်းတယ်စစ်ဖို့ပါဆရာဆရာလေးဘာပြောလဲစစ်ဖို့ပါပြည့်စစ်ဆောင်းပါဗျာနော်ချင်းလုံးပေးပါချင်းလုံးပေးပါဟုတ်တယ်ဗျာနော်ဟုတ်ပါတယ်ဗျာရေခွေးမှာအမှန်ပါလေဗျာနော်လွယ်ကေမင်္ဂလာပါဗျာနော်ဒီစီစားပေးပါဗျာဒါရယ်ရတယ်ဟေးဘောစစ်ပါโอเคပါဗျာเนาะကျွန်တော်တို့လည်းတကယ်အစွမ်းကိုအားပေးနေရဗျာတကယ်เนาะနိုင်ငံတော်တိုင်းတိုင်းကျွန်တော်တို့အားပေးနေပါဗျာတကယ်ပါလို့ဝဲပြပြဒီမှာလေးပြွဲကျောင်းဆရာမြန်မာကကျောင်းဆရာပါဗျာဟုတ်ပါဘူးဝန်နဲ့ထပ်တာဝန်နဲ့ထပ်တာအမကတော့ကိုယ်စစ်ကြည့်ပါလေကျေးဇူးပါဆရာလူပကပြေးပါဦး။ဟုတ်ပါပါ။ကျောင်းဆရာစားပြပါ။အမေကိုစစ်ပါ။နည်းနည်းလေးပေါ့။စစ်ဖို့ပါ။စစ်စေ။ကျောင်းဆရာရဲ့ဤစေလာတိုင်းကိုပြောတဲ့နေရာမှာဤစေကတော့ငယ်ကိုတိကျတယ်လို့ဆိုရမှာဗျာ။ဒါပဲအချိန်ဖြစ်သွားပါပြီဗျ။နည်းနည်းလေးမตาပါဘူး။စိတ်လောနေလို့
拿妈妈呀，扣吧不要，皮色色，长相扣吧不要。Man you, if you are man you, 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 man you,
ီးကိုလည်းဖြူချတာမပြရဘူး။အော်ဒိုင်ကိုဖြူချတယ်ဗျာ။အဲ့ဒါဖြူချပါလားကနော်။ဒိုင်ကိုဒူးလည်းဖြူချပါလေ။ဟုတ်တယ်နည်းနည်းလောကြီးနေတယ်လို့မြင်ပါတယ်ဟုတ်တယ်ဗျာစတောက်ပြခဲ့တယ်ဗျာနော်ဟိုင်းစာပေတကယ်ကိုဟိုင်းနိုင်မြန်မာဖို့ပြရတယ်ဗျာဒီစီရတော့ဒီလိုဒီစီစာပေပါ9 4โอนไนมาเอ๊ะนี่อ่ะเนาะสยาลิสตบิทุเนี่ยไดเกอนายนายเนี่ยมาโกมงวนပြီးတော့แกสัญญีเนี่ยโหยောက်ကြည့်ရှုလဲပိုက်လို့ရပါလားရှင်ညီကိုတွေတောင်းဆရာအောင်အပေးလိုက်ရအောင်โอนไนမဟုတ်ဘူးကိုယ်မြောက်ရီမှာတော့လေစီးပြန်တို့ပဲចောင်းစရာနိုင်တာတယ်ဟုတ်တယ်ကိုယ်ကမြောက်ရီမှာចောင်းစရာနိုင်တာတယ်နိုင်တာတယ်ကိုယ်ចောင်းစရာနိုင်တာတယ်အဲဘာမှမဖြစ်စိတ်တက်ကြတယ်မမလို့တာចောင်းဟိုမှာတော့တော့မှအမှန်အများကြီးကိုလိုက်ထားတာဗျာဒီကဆရာလေးတည်နေလို့ပြန်ဆပါဗျာနော်ကိုယ်ရရှိပါလေဗျာဖီစီ11ចောင်းစရာ4ပါဗျာဖီစီစပစ်ပါ11 4ပါ11 4ဟုတ်ကဲ့ချုပ်ပိတ်ပါဗျာဟုတ်ပါတယ်ဟုတ်ပါတယ်ကောင်းနေဗျာဟုတ်ဩ11ဒီတော့ဒီ11ပါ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 ဗျာတောင်းဆရာစားပြပါဝေးဖိုက်11ပါမှာဘိုင်း11ဖြစ်ပါပါဗျာ။ကောင်းဆရာစားပေးတကယ်တိကျသွားတဲ့အတွက်ဖိစေတုတ်ချင်တော့မရဘူး။ဘိုင်း11ပါမှာကဲဆရာလေးကိုစိတ်တည်းကြီးရပြင်ပြင်းနေတာတွေ့ရပါလေကဲဆူချရဲပေါက်ပါလား
5 11ဖြစ်သွားပါပြီ။ကျောင်းဆရာ5 EC 11ပါဗျ။မိုးရတဲ့အောက်နေရဗျာနော်။ကျောင်းဆရာစားပစ်ပါကဲကိုယ်ချိန်လွှမ်းသူရှောင်းတာနိုင်တာနဲ့မဆိုင်ဘူးပြ။တော့ဒါဆုချတယ်ဆိုတာဒါចောင်းရအောင်အားပေးတာ။မဆိုင်ပါဘူးเนาะ။ရှုံရှုံနိုင်နိုင်။တော့မြန်မာဆိုတဲ့စိတ်ဓာတ်တစ်ခုနဲ့သွားနေတာ။ဆုချပေးနေ။စိတ်ဓာတ်တက်ကြွအောင်မဆုချဘူး။ဟာဒီပုတ်သေးပြီ။ဆရာရဲ့စိတ်ထဲကိုတော့ရှောက်ကိုဝါဒနာရှင်ကြီးကိုတွေကနေတော့ပြင့်တင်ပေးတာတော့မြင်တွေ့ရတယ်ဗျာနော်အဲဒီလိုဆရာလေးကိုဆရာလေးကိုဒီကနေ့ကတော့ကောင်းဆရာရဲ့ဒူသာမှုကိုတော့နော်တကယ်ကိုထောက်ခုပြုစီလို့အားပေးပါဗျာနော်ကဲဆရာကြီးကြွပါအဲဒီစီလဲဒီအောင်လေးစူးစားတာကိုမြင်ရပါတယ်ဗျာနော်ဆဝရီကရေကချင်းလုံးကဟောက်တော့ကပါပဲ့ချေတယ်လို့ကပါကဲဆရာစပါဗျာ။ကောင်းဆရာစပါဗျာ။လုံးလိုက်ကွာတစ်လုံးလောက်ဘော။ဆရာလေးအဲကောင်းဆရာဘယ်ကိုထိုးမလို့လဲ။ဒါဖိတ်ပြရတဲ့နေရာမှာတော့11 5ပါ။ Thai 11 Myanmar 5ဒီမှာစာပြေချင်တာဒီကိစ္စကတော့မက်ဆရာလေးညမ်းပါဘာလဲဆရာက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 ဆက်ပါဗျာပြီးစေစားပြေပါဗျာဝေးဝေးပါလေဒီစာပြေဘူးပါဗျာအလဲပင်ပါဗျာကျောင်းဆရာ5 PC အလဲပင်ပါဗျာ5 1111ပါဗျာနော်ဟုတ်ပါရဲ့တမရှိထိုက်တာဗျာ11ကဲပြည်စီတချင်းတက်တဲ့နေရာမှာဝေးသွားတဲ့အတွက်ကောင်းဆရာတမန်ထမန်ရရှိသွားခဲ့ပြန်ဗျာ11အလဲပေးပါဗျာကောင်းဆရာစားပစ်ပါအဲ့ဒီကစားသမားကိုတက်တဲ့ဆရာနဲ့ကိုယ်လေးကိုအပိနေတာလေဟိုးဘာမှလည်းမရှိဘူးဗျာအဆောက်အအုံကျားလို့ဒီလိုပဲဒီလိုပါလေကဲဟိုရင်ပုံစာပစ်စိတ်လို့ရတာရှုမောဝဲရပါတော့ကောင်းတဲ့စာပစ်တွေကဲဟိုမြင်တွေ့ရတယ်ဗျာနော်တောင်းဆရာတိကျမှသာလေဖြစ်စေစိုးမှုထားတဲ့အမှတ်ကိုလိုက်နိုင်မှာဖြစ်ပါတယ်ဗျာ1 7 11 7 7ပါဗျာ11 6ဖြစ်စေ11တောင်းဆရာ7ပါဗျာโอ้พี่เสียซาบิเนี่ยไปเข้าได้แล้วเนาะเย้พี่เสียแล้ว11มาน้องเสียโหถ่ําแม่พี่รออําแม่ดิมูราโหเยโหรออาโกโกไดโกในเนี่ยมาเนาะไปโกอ่ะเมียตุยอ่ะเลยครับ6 11มาเก้โมซาบิเชิงจ้องเสียซาบิครับครับพี่ชายครับครับครับเสียครับ
်ဒီတော့ဝင်ပါမယ်ဟေးဆက်ပါအလေးပါမောမြန်မာ7 chai 11ဟေးအကဲကိုတိကျတယ်လို့ဆိုရမှာကောင်းဆရာရဲ့စာပေကတော့ဘုဆိုရင်ဖြစ်စေရဲ့ညာလိုင်းရဲ့အကြီးကိုဟောသွားခဲ့ရောဟေးဟေးဟေးကျလို့ဝင်ရဆွချင်းနေပါလေတဲ့ဟုတ်တူလဲဆူတော်ငွေများပါလေအဲဆူတော်ငွေများတော့ဆရာလေးကိုတော့မန္တလေးကဆရာလေးကိုမဲတော့ပါတဲ့ဆရာလေးတော့မန္တလေးကအဲ့ဒီတော့ဒီဆူတော်ကြီးချပါတယ်ကျွန်တော်တို့ဒီဆူတော်ကြီးချတဲ့နေရာမှာတော့ဒီကောင်စိတ်သက်ရေးရပါတက်ကြလိုက်တော့ဝေကြောက်မဟုတ်ပဲနဲ့အားပေးတာလို့ဟိုမှာဖလမီတစ်လုံးလေးနဲ့ဖုံးမီဖုံးမီတဲ့ဟောဗျာဆင်းရဲဆောက်ပါဗျာအဲကိုမျိုးငါတော့ကိုသူ့ကိုတောင်းတာဆရာလေးကိုတသိမ်းမင်းလေးကအပြိုင်ဖုန်းနဲ့ကျေးဇူးများတင်ပါတယ်ရှင်ဗျာ7 11မှာ7 11ကျောင်းဆရာစပစ်ပါဗျာကဲဒီဆို11 7ကောင်းဆရာရဲ့အဲဒီစာပေကတော့7မှာဘုံစက်တယ်နော်စာပေချိန်ပါလားရေးဆိုးတယ်စာပေချိန်ကဘုလိုက်တော့ no 8ဟုတ်လားဒါ no 8 no 8လေကင်မရာဟမ် no 8လေကင်မရာပေါ့ခုဟိုနေလဲကောင်းလားဗျာပါတယ်20 ရဲ့ပလို6 3ညဟမ်ဒီကောင်းနဲ့ဘယ်လောက်ဆက်တယ်ဒီကောင်းနဲ့ဘယ်တော့လဲဒီကောင်းကတော့ပြောတာပြန်ဆက်ပါပြီဗျာ6 3ကောင်းပြီတော်တော့ဆို7 11 ကဲဟိုကလေဝိုင်းပါဗျာဟိုကလာရတော့ဒီစစ်စားပြပါဗျာ11 7ပါအခုကြောက်ရတာစားပြကြည့်ရဲเอ้ยมาปอกတော့ဘူးလို့ဟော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 ဟတော့ဆရာ7ပါဗျာ లై မှာကျတော့ကျွန်တော်တို့ AI setting တွေကသုံးလို့မရဘူးဗျာဟုတ်ပါဘူးအဲ့ဒီ AI ဘုံဒီမှာ AI ထည့်လိုက်ပါဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ဘွဲကတော့ပြန်ဆက်ပါရွဒီဘွဲပြီးဘုံဘွဲလာဘွဲ7ပါဗျာပြစ်စီဆက်ပစ်ပါဆရာတို့7ပဲ7ပါဟမ်ရတယ်မက်ဆေ့ပို့တာဟေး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 
ဆရာဘိုင်ဝါနဲ့ချင်းလုံးကိုနောက်ကနေတည်ဆောင်လာတဲ့နေရာမှာတော့တကယ်ကိုတိကျသွားတယ်လို့ဆိုရမယ်ဗျာနော်ပြီးစီရဲ့တမဲ့မဲ့ကိုတော့7 12ပါနိုင်ခဲ့တယ်ဗျာ12ပါဗျာဝရီယာကိုနိုင်နိုင်နဲ့ရွာချလို့ရပြီဗျာနော်ကျွန်မဒီလေးကျွန်မ7 12ပါဗျာကဲရမလို့ဟေးအော်ဆွေရေးပဲပေါ့တလွယ်ကုန်ပြီမာယာထဲမာယာပြန်ထဲမာယာမဟုတ်ဘူးဒီလိုဒီလိုကောင်းနေပါကဲရတာမိရမြဲကဲသမီးချိန်ပါဗျဘူးကလည်းကောင်းနေတဲ့အခါကျတော့မာယာဘူးကတတိတော့ပို့လိုက်ပါမယ်ဖမ်းဘူးနော်ဆရာတို့လိုချင်နေရဒီစားလေးဟိုးဆယ်ဘာမဘူးဆိုရင်တော့ပြစီရောသမင်းသားလက်မှတ်ကတော့အရင်ဆုံးရရှိသွားပြီဗျာ37မှာโอเคပါထိုင်းလည်းကောင်းပါကြနော်ထိုင်းလည်းကောင်းပါတယ်မြန်မာလည်းကောင်းတယ်ဗျထိုင်းကတော့ပေါပါတော့မြန်မာကတော့ရှင်းမှတ်ရရတယ်ဗျနော်ဟုတ်တယ်ဗျာပြစီ37လိုင်းလူတိုင်းဆယ်လေးဆယ်လေးညာချီကိုမှာညာချီကိုမှာပေါက်နေတာဗျာကြလေရငယ်ကိုဘဲမှဆိုမပေါဘူးเนาะဒီစီရပရမတ်ခောက်နဲ့စာရင်ဒီကောက်မှာစပ်ပြီးတော့ပြီးတော့တိကျလာတယ်ပြောရမယ်ဒီကလေးအောင်ဝင်ကြည့်ရမလားလိုက်ကြပါလိုက်ကြပြီမှတ်တယ်ကျွန်တော်လည်းပြတာပဲကဲတောင်းခေါ်ရပါတယ်နော်။နားလေးစီတောင်ငွေများတော့ဖြတ်ပြီးတော့အားပေးရမယ်ဗျ။စီတောင်ငွေများချီးမြှင့်မှုအတွက်ဘာလို့ဘာလို့သူစားရတာအောက်ဆောက်ရမယ်လေ။ဟဲ့စီတောင်ငွေဖြတ်လာတယ်ဗျာ။ဆရာလေးကိုဆရာလေးကိုဆရာလေးကိုစီတောင်ငွေများချီးမြှင့်နေပါတယ်။ဆရာလေးစိတ်ဓာတ်တက်ကြွလာ။ဟဲ့ဒီတတိယတော့တကယ်ကိုအော်တင်းပါလာပါပဲနော်။ကောင်းဆရာတော့အာပြည့်စုံတဲ့သူချလာပြီ။ပြည့်စုံတဲ့သူချပါပြီ။ဘုရားမင်းချင်းနေပါလေ။ဝါလာချင်းညီကိုများပိုက်တော်ချင်းချုပ်တဲ့ဝါလာချင်းညီကိုများမှာပြည့်စရာပြည့်စရာတော့မိုင်းခွဲနဲ့တောင်းလို့အာအားမပေးပါဘူး။ညနေရ။ကဲဟုတ်ကဲ့ကျွန်တော်ပြန်ဆက်ပါမယ်။ဟုတ်ကဲ့ဆရာလေးက9မှတ်ပါဟုတ်ကဲ့ပါ။ဟိုမောင်ပေးကျွန်တော်ပေးလိုက်ရတဲ့ like and share ဒီတစ်ချက်တော့လုပ်ပေးပါအောင်နော်။ဆဲပေးပါဗျာ။ပြည့်စေစားပေးပါ။ဟုတ်7မှာ377မှာဟုတ်ကဲ့ဒီစဝိုင်းဒီကြဲစပယ်လို့ဆိုရမယ်ဗျာပြည့်စရာအခုဆိုရင်တော့ point 7မှာ point ဆိုတဲ့အရာတော့ရောက်ရှိသွားခဲ့ပြီဗျာ point 7မှာ point 7မှာဗျာပြည့်စစပယ်ပါဗျာเออ7 point มา7 point มาครับ point โหทีมทําเออ point ได้ไม่เกยมาครับเนาะมาครับ point น้าซ้ํามั้ยเอาสิติดตัวไหนได้ป่วยดีกว่าครับเนาะคุณไหนมาไฟแคมป์แฟนเสร็จแล้วเนาะอัพนี้เนี่ยชาร์จได้ครับโอเคตัวมีอยู่7 point มาครับจ้องเสียซับไปบ้างပြီးတယ်ចောင်းဆရာအဲ့မှာကြည့်လိုက်ဟေးဒီအမှတ် 8 point 8 point မှာလို့ចောင်းဆရာဒီမှာတက်တက်သွားခဲ့တယ်နော် 8 point မှာ 8 point မှာ 8 point ဖြစ်သွားပါရောတော့ခါတော့ဝင်ရလို့နဲ့ကြီးကြပြ။ဘာလို့ကြားနိုင်မှာမေးရဲ။အဲ့ဒါကဘုရားနဲ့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 ကဘုရားန
လေးတက်ကလည်းကြောင်းဆရာကိုနောက်ကနေပြီးတော့ထိုင်ပြီးအားပေးနေတာကိုမြင်တွေ့ရတယ်ဗျာကွာတက်ကလည်းနောက်မှာအားပေးနေတယ်ဗျာကပယ်လေးပါချက်ရောက်ကြည့်ပါဦးမယ်ကပယ်ကဲဒီဘက်ကအစီအိုတော့ထော့ချန်နဲ့ဘက်ကတော့ဟာပြုစုနေရတော့မြင်တွေ့ရတယ်ဗျာပြုစုရတော့ပြုစုပေးနေပါလေဝါဒီကိုစုတော်ငွေချီးမြှင့်ပါတယ်လို့အဲဘာသာချင်းကြီးမူတွေကတော့စုတော်ငွေကပေးတယ်ပေးတယ်ပြည်စီရလိုက်တောင်းနေပါတယ်ဆက်တော့မြေတွေ့ရတယ်နော်တို့လည်းနေဒီစုံတွေ့တဲ့နေရာမှာတယောက်တယောက်စစ်ကင်လေးသားမှုတွေရှိတာမြေတွေ့ရတယ်ကွာဆရာလေးကိုလည်းစုတော်ငွေများချီးမြှင့်ပါလေ ကဲဆရာစပါဗျာ ဆွေမုံငွေမို့ရွာလားပိုင်သားစားမယ်ပွိုင်ပါဗျာတောင်းဆရာဆိုင်ပဲပါအေးပွိုင်ပါကောင်းစရာစားပေးပါဗျာဒီကနေဒီပါပြီကောင်းစရာအနေချင်းလဲကွာနောက်ပါသူများလူမဲတဲ့အဲ့ဒါဝါဝတဲပေးမှာနိုင်တဲ့သူယူတဲ့တန်းပွိုင်ပါဗျာမတန်းပွိုင်ပါတန်းကောင်းစရာရဲ့ဒါဟာလေးမှတ်တဲ့လေးမှတ်တဲ့ဟုတ်လားဆရာလေးအော်ကျန်စီအောင်ဆိုးလိုက်တဲ့နေရာမှာဆိုင်ထိသွားတဲ့အတွက်နောက်တဲ့စူတော်ငွေစိမ့်ပါဗျာစူတော်ငွေတွေကတော့လာမှမဖြစ်ဘူးတရားတော်ကဲဘူးစူတော်ငွေဆက်နေတာမြင်တွေ့ရတယ်ဗျာစူတော်ငွေဆက်တာလေစီလက်ဆက်ထားတာနော်ငွေဆိုင်ခန်းရောင်းတွေငွေကိုတောင်းရအောင်ပါဒီစီအောင်စစ်ကားပါလေစီအောင်ဒီ3လုံးမှရှိပါလားနော်။တောင်းချာအပြည့်တဲ့ဘူးပဲနဲ့ဒီစစ်အမှတ်ထောက်ချက်မှာဒီစ
ဒီစေဖို့တီး
ကောင်းစရာကတိပါဗျာပြည့်စင်စားပြပါဟုတ်ပါဗျာဟုတ်တယ်ကျွန်တော်စီတူရေဘန်းလိုက်ပါပြီနော်ကျွန်တော်စောင့်ကြည့်နေအခေါ့ချောလို့ကြည့်နေချောလို့ကြည့်နေမဟုတ်ဘန်းရင်လို့စောင့်နေရကဲလို့တော့ဗျာပါဗျာပြည့်စင်စားပြပါဝိုင်းဟုတ်ไปมาจ้องเสี่ยวญาติตาเป้อยู่ทีมเลยครับโอเคครับเราเมียนมาบ้านมาญาติตาเป้ในในอลงนี้ขึ้นมาสิจ้องเสี่ยวตาดีไหวมาพี่เสียโคดีป่ะครับจ้องเสี่ยวซ้าไปป่ะไอคอนโอ้ยยาเยอะกว่าพี่อยู่นะพี่เข้าไปเอ๊ะก๋องเสียเลยตัวบ้านนี้พอมาแล้วพี่สวยเนาะพี่เนี่ยซาเปก็တော့ป่วยถูกป่ะครับเว้ยตัวเราเนี่ยด้วยอ่ะครับป่วยป่วยป่วยถูกป่ะครับพี่สิซาเปป่ะยาบียาบีโอ้โหสังหามสันตุบะเนี่ยชงออกมาเลยครับครับเสียเสียတော့ตะเกียกูนอกบ้านนี่ไล่พี่တော့ไล่ล่ะแล้วจ้องเสียโหတော့สะตုံးมันเนี่ยတော့ท้าနိုင်แก่เลยครับเนาะครับมาบัสสะตုံးมันเนี่ยจ้องเสียพี่เสียพี่เสียท่านน่ะเดี๋ยวจ้องเสียตัดนี้เนี่ยพี่เสียจ้องเสียโหเอาไว้ไว้นะไว้ลงเนาะ